ခိုင်ပြည်နယ်မှာကျမကြီးတမတ်ချက်နဲ့ကိုက်ညီတဲ့အစိုးရအထက်တန်းကြောင်50ကြောင်သာဖွင့်လှစ်နိုင်သေးတာဖြစ်ပြီးဖွင့်လှစ်ဖို့ကြံရှိတဲ့ကြောင်388ကြောင်ကိုတော့လာမယ့်တစ်ပတ်အတွင်းမှာဖွင့်လှစ်နိုင်မှုမျှော်မှန်းထားတယ်လို့ပြည်နယ်ပညာရေးမှူးကပြောပါတယ်။ဒီသတင်းကိုစုစုသွဲကပြပုတ်ထားပါတယ်ရှင်။ရခိုင်ပြည်နယ်မှာအချက်ခံပညာအထက်တန်းကျောင်း440ရှိပြီးအဲ့ဒီထက်ကကျောင်းပေါင်း429ကျောင်းမှသာကျောင်းတွေကိုဖွင့်လှစ်ကအထက်တန်းအဆင့်ကျောင်းသားတွေကိုကျောင်းအဲ့လက်ခံထားပြီးဖြစ်ပါတယ်။ကျောင်းအဲ့လက်ခံထားတဲ့အထက်တန်းကျောင်း429ကျောင်းထက်ကလက်ရှိမှာကျန်းမာရေးသမစနဲ့ကန်ညီတဲ့ကျောင်း50ကျောင်းကသာကျောင်းဖွင့်နိုင်သေးတာဖြစ်ပါတယ်။ဖွင့်လှစ်ဖို့ကြံရှိတဲ့ကျောင်း388ကျောင်းမှာတော့ကျန်းမာရေးသမစတွေနဲ့ကန်ညီဖို့လိုအပ်ချက်တွေကိုပြင်ဆင်နေပြီးလာမယ့်တစ်ပတ်အတွင်းမှာဖွင့်လှစ်နိုင်ဖို့မျှော်မှန်းထားတယ်လို့ရခိုင်ပြည်နယ်ပညာရေးမှူးက DPP ကိုပြောပါတယ်။ကျောင်းဖွင့်လှစ်ကြတဲ့ကျောင်း၄၀၀ပို့ခြင်းစလုံးဒီနောက်တစ်ပတ်အတွင်းလာမှာအလုံးကျောင်းတိုင်းကျောင်းရတီရဖို့အတွက်တော့ဆရာကြီးတို့ကအားတော်ခံစားဆောင်ရွက်နေတယ်။ပြည်တွေလက်တွေကိုတော့စာအုပ်စာနဲ့အကုန်ရောက်တတ်ပြီးစာသင်ခန်းတွေမှာတော့လည်းကတော့အင်ဂျာလေးတွေနည်းနည်းပြင်ပြရလို့နောက်တစ်ပတ်ကျတော့ကျောင်းတိုင်းလိုလိုစာသင်နေနေလို့ယူဆတယ်တမီးရဲ့ကျမရဲ့တမက်ဆက်တွေနဲ့ကညီပြီးအေးအဆင်ရလို့ဖွင့်ခွင့်ရထားတဲ့ကျောင်း50နဲ့တကျောင်းထင်မှာမြို့ပေါ်ကအထက်တန်းကျောင်းတွေအပါအဝင်နေကျောင်းတွေလေးပါဝင်ပြီးလက်ရှိမှာကျောင်းသားကျောင်းသူ8800ကျော်ကကျောင်းတက်နေကြပြီဖြစ်ပါတယ်။ရခိုင်ပြည်နယ်တစ်ခုလုံးမှာအထက်တန်းအဆင့် Grade 10နဲ့ Grade 11တက်ရောက်ဖို့ကျောင်းသားကျောင်းသူ43000ကျော်ကကျောင်းအနှံထားတာဖြစ်ပါတယ်။စစ်ပေးကျောင်းစခန်းတွေမှာနေထိုင်ကြတဲ့ကျောင်းသားကျောင်းသူတွေကိုလည်းစခန်းအနီးပတ်ဝန်းကျင်မှာရှိတဲ့ကျောင်းတွေမှာတက်ရောက်တင်ကြားနိုင်ဖို့အတွက်စီမံပေးထားပါတယ်။ဆန္ဒပြအချက်ချစ်စင်နဲ့ကိုက်ညီအောင်ဒါကျိုးဆက်ဆောင်ရွက်နေကြတယ်။လိုအပ်တဲ့ပံ့ပိုးမှုတွေကိုလည်းကျွန်တော်တို့ကကွန်ဆက်စီစီစီအဖွဲ့တွေကတွေ့တဲ့ဒါမှလိုအပ်ချက်တွေရှိရသေးတယ်လို့လည်းဖြည့်ဆည်းပေးဖို့အတွက်ကိုလည်းကျွန်တော်တို့ခရိုင်အနေနဲ့ဒီနေ့ပဲကြောင်းလိုက်မြို့နယ်လိုက်ဒီပြည်နယ်ကိုတင်ပြထားပါတယ်။တနိုင်ငယ်လုံးကအခြေခံပညာအထက်တန်းကျောင်းတွေကိုဇူလိုင်လ21ရက်နေ့မှာစတင်ဖွင့်လှစ်ခဲ့ပါတယ်။တနင်္ဂနွေလုံးမှာအချက်ခံပညာကျောင်းပေါင်း 8,183 ကျောင်းရှိပြီးအဲ့ဒီထက်ကကျမရဲ့တမတ်ဆက်တွေနဲ့ကန့်ညီမှုရှိတဲ့ကျောင်း 3,996 ကျောင်းကိုသာလက်ရှိမှာဖွင့်လှစ်ခွင့်ရရှိထားတာဖြစ်ပါတယ်။ကျမကတော့စူးစူးသွေးပါ